ပိုလန်ဆိုရရဲ့တရားဝင်ဖွံ့ဖြိုးတိုးတက်မှုအကူအညီချင်းငွေ UDA ကိုရယူပြီးရောင်းနိုင်ဒေသကြီးလန်တရမြို့နယ်ကထိန်ပင်အမှိုက်ပုံမှာစွန့်ဖြစ်ပစ္စည်းကနေစွန့်ရင်ထုတ်ဆက်ရုံ Waste to Power Plant တည်ဆောက်ဖို့ရန်ကုန်မြို့တော်စီမံတာရေးကော်မတီ YCDC ကအစီအစဉ်နေတယ်လို့သိရပါတယ်ပိုလန်ဆိုရရဲ့နည်းပညာနဲ့ဗဏ္ဍာရေးဆိုင်ရာအထောက်ပံ့တွေကိုကြောထောက်နောက်ခံပြုထားတဲ့ဒီစွန့်ရင်ဆက်ရုံစီမံကိန်းဟာတဘာဝပတ်ဝန်းကျင်ကိုထိခိုက်မှုအနည်းဆုံးဖြစ်မယ်လို့ YCDC ဘက်ကပြောကြားထားပါတယ်ပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန်ရှင်းရေးဌာနအနေနဲ့ထိန်ပင်အမှိုက်ပုံမှာနေစဉ်အမှိုက်တန်ချိန်1500နဲ့အခြားစွန့်ပစ်ပစ္စည်းတန်ချိန် 2500 ခန့်စွန့်ပစ်လျက်ရှိပြီးဒီဇီဝလောင်စာဆက်ရုံကနေအမှိုက်တန်ချိန်တစ်ထောင်မှတဘာဝတန်ငွေကိုထုတ်လုပ်ပေးမှာလည်းဖြစ်ပါတယ်ပထမဆုံးသောရန်ကုန်စွန့်ပစ်ပစ္စည်းစွန့်ရင်ဆက်ရုံကိုတော့တိုကျိုမက်ထရိုပိုလီတန်အစိုးရရဲ့တာဝန်ယူမှုနဲ့ JFE Engineering ကရွှေပြည်မြို့နယ်ကလော့ကာလန်အနီးမြေ 15A အကျယ်ဝန်းပေါ်မှာအမေရိကန်ဒေါ်လာ 16 တန်ကုန်ကျခံတည်ဆောက်ထားခြင်းဖြစ်ပြီးနေစဉ်မင်္ဂလာတော်အမှိုက်ပုံကအမှိုက်တရိုက်တန်ချိန်60ခန့်ကိုလောင်ကျွမ်းစီကလျှက်စစ်တာ969ကီလိုဝက်ထိထုတ်လုပ်နေပါတယ်ရန်ကုန်မြို့မှာနေစဉ်စွန့်ပစ်ပစ္စည်းတန်ချိန်2500ခန့်ထုတ်လုပ်နေပြီးအဲ့ဒီအထက်မှာတန်ချိန်60ခန့်သာလျှက်စစ်တာထုတ်လုပ်ဖို့လောင်ကျွမ်းနေခြင်းဖြစ်ကကျန်ရှိတဲ့စွန့်ပစ်ပစ္စည်းတွေကနေစွန့်ရင်ထုတ်လုပ်ခြင်းနဲ့ဇီဝတန်ငွေစီမံကိန်းတွေကောင်တဲ့ပေါ်ဖို့ YCDC ဘက်ကအရှိန်မြင့်တင်ဆောင်ရွက်နေခြင်းလည်းဖြစ်ပါတယ်လက်ရှိမှာပိုလန်အစိုးရအနေနဲ့ COVID-19 ကူးစက်ရောဂါဖြစ်ပွားနေမှုကြားကပင်ဒီပညာနဲ့ဗဏ္ဍာရေးဆိုင်ရာအထောက်ပံ့တွေတဲ့သဘောတူလက်မှတ်ထိုးဖို့စဉ်းစားနေပြီးဒီစီမံကိန်းစတင်နိုင်အောင်ကြိုးပမ်းဆောင်ရွက်သွားမယ်လို့ YCDC ဘက်ကတာဝန်ရှိသူကပြောကြားထားပါတယ်